အားလုံးပဲခရစ်တော်၌မင်္ဂလာမနက်ခင်းလေးပါခင်ဗျာ။နေ့စဉ်မနက်ဒီသနာစီစဉ်ကနေအားလုံးကိုကြိုဆိုလိုက်ပါတယ်။အသက်ရှင်တော်နောက်ဘက်တော်ကိုကြားနာဖို့ရန်အတွက်စိတ်နှလုံးပြင်ဆင်လက်အတူတူခံယူရအောင်နော်။ဒီကနေ့မနက်အားလုံးနဲ့ဝေငှအလင်းပေးခြင်းနဲ့ခေါင်းစဉ်လေးကတော့အိမ်ထောင်ပြုတ်ခြင်းနဲ့မပြုတ်ခြင်းကိစ္စကိုအနေငယ်နှုတ်ကပတ်တော်နဲ့အလင်းပေးခြင်းပါတယ်။ဘာကြောင့်လဲဆိုတော့တချို့လူတွေကအိမ်ထောင်ပြုတ်တာအပြစ်ရှိတယ်စသဖြင့်အဲ့လိုမျိုးခံယူတဲ့သူရှိတယ်လို့အပြိုကြီးလူပြိုကြီးလောက်တာလဲအပြစ်ရှိတယ်စသဖြင့်တယောက်တစ်ဖက်ပေါ့နော်အိမ်ထောင်ပြုတ်တဲ့သူကအပြိုကြီးလူပြိုကြီးလှုပ်တဲ့သူကမားတယ်ဆိုမှပြောတတ်ကြတယ်လို့အပြိုကြီးလူပြိုကြီးလှုပ်တဲ့သူကအိမ်ထောင်ပြုတ်တာကကိလေသာညှိညူးတယ်အပြစ်ရှိတယ်ဆိုမှစသဖြင့်တယောက်ကိုတယောက်ပြောတာတွေကျွန်တော်ကြားနေရတယ်အထူးသဖြင့်အမှုတော်ဆောင်တွေဆိုတော့အမှုတော်ဆောင်တွေဥပမာခရိယံဖုံးကြီးတွေလို့ပြောရမှာပေါ့နော်ခရိယံဖုံးကြီးလှုပ်လို့ရှိရင်အိမ်ထောင်မပြုတ်ကောင်းဘူးစသဖြင့်တော့အိမ်ထောင်မပြုတ်ဘဲနဲ့ဘုရားအမှုတော်ဆောင်ကပူကောင်းတယ်စသဖြင့်အိမ်ထောင်ပြုတ်ပြီးမှဘုရားအမှုတော်ဆောင်ကပူတာတယ်စသဖြင့်တယောက်ကိုတယောက်ပြောတာတွေကျွန်တော်ကြားနေရတယ်ဆိုတော့တမာကျန်းစာထဲမှာဘယ်လိုဖော်ပြထားရလဲအပြိုကြီးလူပြိုကြီးလို့ဖို့ကျန်းစာကဖော်ပြသလားတုံးမအိမ်ထောင်ပြုတ်ဖို့ကျန်းစာကသွန်အားပေးထားသလားဆိုတာကျန်းချက်၄ချက်နဲ့အလင်းပေးချင်ပါတယ်နှုတ်ကပတ်တော်အားဖြင့်ပေါ့နော်ပရမအဆုံးကျန်းချက်ကကပောက်ကျန်းခန်းကြီးတစ်အငယ်29ထဲမှာစကားတခွန်းကိုကျွန်တော်တရားရမှာဖြစ်ပါတယ်ပထမအဦးဆုံးဘုရားသခင်ကလူအာဒံနဲ့လူအေးဝါကိုဖန်ဆင်းတဲ့အခါမှာတတိထားရမှာကဖရာသခင်ကအိမ်ထောင်ပြုစေခြင်းနဲ့ဖရာဖြစ်ပါတယ်။ဒါပြောမယ်နော်။ကဘာဦးစမှာဖရာသခင်ကလူကိုအိမ်ထောင်ပြုစေခြင်းနဲ့ဖရာဖြစ်တယ်။ဒါကြောင့်အာဒံကိုဖရာသခင်ကတယောက်တည်းဖန်ဆင်းတဲ့အခါမှာတယောက်တည်းနေလို့မကောင်းဘူးဆိုတာသိသွားပြီးမှအေးဝါကိုဖန်ဆင်းမှပေးခဲ့တာဖြစ်ပါတယ်။ပြီးမှသူတို့ဘယ်လိုပြောလဲဆိုကပောက်ကျန်းခန်းကြီးတင့်ငယ်29မှာများပြားစွာမွေးဖွားကြလို့လို့ပြောခဲ့တာဖြစ်တယ်။ဆိုတော့များပြားစွာမွေးဖွားကြဖို့ဆိုတာအပြူကြီးလူပြူကြီးတယောက်တည်းလုံးမှနေဖို့တော့မရပါဘူးအိမ်ထောင်ပြုတ်ရမှာဖြစ်ပါတယ်ဒါကတော့ကဘာဦးအစကဘုရားသခင်ရဲ့အလိုတော်ပေါ့နော်ဒါပေမဲ့ဒီဘုရားသခင်ရဲ့အလိုတော်ကဒီကနေ့ခင်မှာဒီအတိုင်းသွားယူလို့မရတော့ဘာကြောင့်လဲဆိုတော့ဒီကနေ့ခင်မှာများပြားစွာမွေးဖွားပြီးတော့ပြီကဘာကြီးကပြည့်ကုန်ပြီတစ်ချိန်တော့တနည်းအားဖြင့်အာဒံအေဝါခင်မှာတကဘာလုံးမှလူနှစ်ယောက်ပဲရှိတယ်ဒါကြောင့်ဘုရားသခင်ရဲ့အလိုတော်ကအင်မတန်ရှင်းလင်းတယ်မျိုးတို့များပြားစွာမွေးဖွားရမယ်အိမ်ထောင်ပြုတ်ရမယ်ဒါဘုရားသခင်ရဲ့အလိုတော်ဒါပေမဲ့ဒီကနေ့ခင်မှာကဘာကြီးမှာလူတွေပြည့်နေပြီပြည်နေတော်မှတချို့ကအရှံပယ်နေပြီဆိုတော့ဒီလိုခေတ်ကာလမှာအိမ်ထောင်မပြုတ်ပဲနေခြင်းကအပြစ်ဖြစ်ပါသလားတို့မို့အိမ်ထောင်ဆက်ပြီးမှပြုတ်မှပဲဘုရားသခင်ရဲ့အလိုတော်အတိုင်းဖြစ်ပါသလားဆိုတဲ့အရာကိုနောက်ထပ်ကျမ်းတစ်ကျမ်းကျွန်တော်ဖတ်ပြပါမယ်တစ်ကောခန်းကြီး9အငယ်9မှာကေဖနှင့်သခင်ဘုရား၏ညီများမှဆောက်၍ကျင်းသောတမန်တော်များကဲ့သို့ငါတို့ဒီတစားရီလဲ့လေဒီတွင်နမဖြစ်တော်မရားပါစီခြင်းကအခွင့်မရှိသလားတဲ့ဒီစကားကိုရှင်ပေါလုပြောနေတာဖြစ်ပါတယ်ရှင်ပေါလုကအိမ်ထောင်မပြုတ်ဘဲနဲ့အပြူကြီးလူပြူကြီးဘဝနဲ့နေခဲ့တာဖြစ်တယ်ဆိုတာကျွန်တော်နားလည်ရတယ်။အမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်ဖခင်အမှုတော်မြတ်မှာဆက်ကပ်ဖို့ရန်အတွက်အထူးပဲစုကျေးဇူးရလာတဲ့အခါမှာအိမ်ထောင်မပြုတ်ဘဲနဲ့ဖခင်သခင်ရဲ့အမှုတော်အတွက်တသက်လုံးဆက်ကပ်ထားတဲ့သူတွေကရှင်ပေါလုလူမျိုးဖြစ်မယ်လို့ကျွန်တော်တို့အဲ့လိုခံယူရပါတယ်။ဒါကြောင့်တမာတိခင်မှာရောက်လာတဲ့အခါမှာရှင်ပေါလုကဘယ်လိုပြောလဲဆိုလို့ရှိရင်ငါလူမျိုးဒီတကူတဲ့တကူတဲ့သမားပေါ့နော်ငါလူမျိုးတကူတဲ့သမားနေချင်တယ်ဆိုလို့ရှိရင်ဘုရားသခင်ရဲ့အထူးပဲပေးတဲ့စုကျေးဇူးရှိမှနေပါလို့ခွန်အားပေးထားတယ်ဒီနေရာမှာကျွန်တော်တို့ဖော်ပြထားတာကတနည်းအားဖြင့်ကျွန်တော်တို့သိရတာကကေဖဆိုတာရှင်ပေသူဖြစ်တယ်ထပ်ပြောမယ်နော်ဒီမှာပြောတဲ့ကေဖဆိုတာရှင်ပေသူဖြစ်တယ်ရှင်ပေသူမှာမိမရှိတယ်ဆိုတာဒီမှာကျွန်တော်နားလည်ရတယ်ရှင်ပေါလုကဘယ်လိုပြောလဲဆိုရင်ငါတို့ကတဲ့ရှင်ပေသူလူမျိုးပေါ့နော်ပေတရုလိုမျိုးမိမနဲ့အတူတူအမှုတော်ဆောင်လို့မရဘူးလားတဲ့ရတယ်တဲ့ဒါပေမဲ့ငါတို့အဲ့လိုမလုပ်ဘဲနဲ့တယောက်တည်းတီးတက်ဖရာစုကျေးဇူးပေးထားတဲ့အတိုင်းတယောက်တည်းတီးတက်ဆောင်တာဖြစ်ပါတယ်ဆိုမှဒီမှာပေါ်ပြတာဖြစ်ပါတယ်ဆိုတော့ဒီနေရာမှာအခြေခံပထမဦးဆုံးကျွန်တော်နားလည်ရမှာကအိမ်ထောင်မပြုတ်ဘဲနဲ့ရှင်ပေါလုလိုမျိုးဖရာသခင်အထူးပဲစုကျေးဇူးပေးထားတယ်ဆိုရင်အိမ်ထောင်မပြုတ်ဘဲနဲ့ရှင်ပေါလုလိုမျိုးတသက်လုံးနေသွားလို့ရတယ်ဒါလည်းအပြစ်မဟုတ်ဘူးတကယ်လို့ခုနားထောင်နေတဲ့သူတွေထဲမှာအိမ်ထောင်မပြုတ်တဲ့သူကအပြစ်ရှိတယ်လို့ပြောတဲ့သူပါတယ်ဆိုရင်ရှင်ပေါလုကအပြစ်ရှိသွားလိမ့်မယ်ပထမအဦးဆုံးဒါကိုကျွန်တော်နားလည်ရမယ်ရှင်ပေါလုကအပြစ်ရှိတဲ့သူလားမဟုတ်ဘူးနော်သူကိုယ်တိုင်ဘယ်လိုပြောလဲစုကျေးဇူးရှိမယ်ဆိုလို့ရှိရင်ငါလိုနေလို့နေတာပိုကောင်းတယ်လို့တော့ပြောခဲ့တယ်လေဘယ်မှာလဲဆိုတော့တစ်ကောခန်းကြီးခွန်အငယ်ရှစ်ကနေကိုးမှာထို့ကြောင့်မယားမရှိတော့သူတို့နဲ့မုတ်ဆိုးမတို့ကိုငါဆိုဒီကားတဲ့ထို့သူတို့ဒီငါကဲတို့နေလင်းတဲ့ကောင်းဤတဲ့ကောင်းဤတို့တော်လေကာမဂုဏ်ကိုမချုပ်တီးနိုင်ရင်ထိမ်းများဆုံးမဲ့ခြင်းကိုပြုကြစေကိလေသာစိတ်ပူပန်ခြင်းရှိသည့်ထိမ်းများဆုံးမဲ့ခြင်းပြုတော့တာ၍ကောင်းဤတဲ့
ဒီနေရာမှာရှင်ပေါလုကဘယ်လိုပြောလဲဆိုရင်ဖယားသခင်ကတင့်ကိုငါလိုမျိုးစုကျေစုပေးထားတယ်ဆိုရင်အပြိုကြီးလူပြိုကြီးနေလို့ရတယ်တဲ့ဒါပေမဲ့တဲ့ဒါပေမဲ့စိတ်ရဲ့ကိလေသာစိတ်နဲ့ဒီစိတ်ရဲ့မတရားတော့မေထုံကိုတန်းတန်းဆွဲမှတ်နေတယ်ဆိုလို့ရှင်အမြန်အိမ်ထောင်ပြူတော့ပိုကောင်းတယ်တဲ့ကိုယ့်ရဲ့ကာမဂုဏ်ချုပ်တီးနိုင်စိတ်မရှိဘူးနော်ယောက်ျားကိစ္စမိန်းမကိစ္စမှာပဲတအားစိတ်ဝင်စားနေတယ်မတရားတဲ့မိထုံကိစ္စကိုပဲတအားပြုတ်ချင်နေတယ်ဆိုရင်အမြန်ပါဖြစ်လေအိမ်ထောင်ပြုတ်ပါတဲ့ဒါမှပိုကောင်းတယ်တဲ့မဟုတ်လို့ရှင်အိမ်ထောင်မပြုတ်ဘဲနဲ့အပြူကြီးလူပြူကြီးလို့ပြီးမှအဲ့ဒီမတရားတဲ့မိထုံပဲညှိညူးနေမယ်ဆိုရင်နေ့တိုင်းအပြစ်လုပ်နေတာနဲ့တူတယ်အပြစ်လုပ်နေပြီတဲ့ဒါကြောင့်ဒီမိထုံတန်ဝါဒဆိုတဲ့ဒီမတရားတဲ့မိထုံမှာကိလေသာမှာကာမဂုဏ်ချုပ်တီးနိုင်ခြင်းမရှိဘူးဆိုရင်အိမ်ထောင်ပြုတ်တာအကောင်းဆုံးပဲတဲ့အမြန်အိမ်ထောင်ပြုတ်ပါတဲ့ဒါရှင်ပေါ်လို့ပြောထားတာဒါကြောင့်ခုနားထောင်နေတဲ့သူတွေအိမ်ထောင်မပြုတ်ဘဲနဲ့နေမယ်အပြူကြီးလူပြူကြီးလုပ်မယ်ဆိုတဲ့သူတွေကျွန်တော်ခေါ်အားပေးချင်တယ်တကယ်ပဲရှင်ဘောလူလို့အဲ့ဒီစုကျေစုတင်ရထားပြီလားရထားမှပဲဆုံးဖြတ်ပါရထားတယ်ဆိုရင်တော့ဒါအပြစ်မဟုတ်ဘူးကျေစုတော်တော်ချီးမွမ်းရမယ်ဘုရားသခင်တင့်ကိုပေးထားတဲ့စုကျေစုလေဆိုတော့ဒီလိုပြောလို့ရတယ်အပြူကြီးလူပြူကြီးလုပ်ခြင်းကစုကျေစုတစ်မျိုးပဲလူတိုင်းမှာမရှိနိုင်ဘူးโอเคတက်ပြောမယ်နော်လူတိုင်းမှာဒီလိုစုကျေစုမရှိနိုင်ဘူးတချို့တော့သူမှာပဲဒီလိုစုကျေစုရှိတယ်ဒီလိုစုကျေစုရှိတဲ့အတွက်ကြောင့်သူအပြူကြီးလုပ်တယ်လူပြူကြီးလုပ်တယ်ဒါဘုရားသခင်သူ့ကိုတီးတန့်ပေးထားတဲ့စုကျေစုဒါကြောင့်ဒါမားလားမမောင်းဒါမားတယ်လို့ပြောရင်ရှင်ပေါလုကမားသွားပြီလေမမောင်းတော့ဒါဆိုရင်နောက်ထပ်တစ်ဖက်ပြောမယ်ဆိုရင်အိမ်ထောင်ပြူတာရောမားလားမမားဘူးအိမ်ထောင်ပြူတာမားတယ်လို့ပြောလို့ရှိရင်အာဒံအေဝါကအစမားကုန်ပြီနောက်ဒီဘာလဲအမှုတော်ဆောင်တွေကအိမ်ထောင်ပြူတာမားလားโอเคတေချာနားထောင်တော့တချို့ကဘယ်လိုပြောလဲဆိုတော့အမှုတော်ဆောင်တဲ့အိမ်ထောင်ပြူတာမကောင်းဘူးတဲ့အဲ့လိုမျိုးမကောင်းဘူးပြောလို့ရှိရင်ရှင်ပေသူတို့ကိုအရင်ကြည့်ပါရှင်ပေသူတို့ကအိမ်ထောင်ပြူမှာသူ့မိန်းမနဲ့အတူတူအမှုတော်မြတ်မှာဆွမ်းဆွမ်းတမန်ဆက်ကိုက်ခဲ့တဲ့ကျွန်တော်တို့ရဲ့ရှေ့ပြေးဖြစ်တယ်ဒါကြောင့်အိမ်ထောင်ပြူတာမားလားမမားဘူးနော်အမှုတော်ဆောင်တဲ့အိမ်ထောင်ပြူတာမားလားလုံးဝလုံးဝမမားဘူးဒါကြောင့်အိမ်ထောင်မပြူဘဲနဲ့အမှုတော်ဆောင်နေတဲ့သူကဖျားသူ့ကိုအထူးပဲရွေးကောက်ထားတယ်လို့အိမ်ထောင်ပြုတ်ပြီးတော့မှဆက်ကက်နေတဲ့အမှုတော်ဆောင်တွေလည်းဘုရားသခင်သူ့ကိုအထူးရွေးကောက်တာဖြစ်တယ်။ဒါကြောင့်အိမ်ထောင်ပြုတ်ပြီးတော့မှအမှုတော်ဆောင်နေတဲ့သူကအိမ်ထောင်မပြုတ်တဲ့သူထက်မတားတယ်လို့အိမ်ထောင်မပြုတ်ဘဲနဲ့တကိုယ်တည်းတယောက်တည်းအမှုတော်မြတ်ကိုဆက်ကက်နေတဲ့သူကလည်းအိမ်ထောင်ပြုတ်တဲ့အိမ်ထောင်ပြုတ်ပြီးမှဆက်ကက်နေတဲ့သူတွေထက်တားတဲ့သူမဟုတ်ဘူး။သူ့ဟာနဲ့သူဘုရားသခင်ခွဲခန့်ထားတာဖြစ်တယ်။ဒါကြောင့်အိမ်ထောင်မပြုတ်တဲ့သူကမှပဲပူတန့်ရှင်းတယ်လို့အဲ့လိုမျိုးမခံယူပါနဲ့။အဲ့လိုခံယူတယ်ဆိုရင်ရှင်ပေသူနဲ့ရှင်ပေါလုကိုကြည့်ပါရှင်ပေါလုကအိမ်ထောင်မပြုတ်ဘဲနဲ့တသက်လုံးအမှုတော်ဆက်ကက်ခဲ့တယ်ရှင်ပေသူကကြတော့အိမ်ထောင်ပြုတ်မှသူ့ရဲ့ဇနီးနဲ့အတူတူဆွမ်းဆွမ်းတမန်ပါဝင်ခဲ့တယ်ဆိုတာကျွန်တော်ခုနဖတ်တဲ့ကျမ်းချက်မှာကျွန်တော်နားလည်ရတယ် Okay ဒါဆိုလို့ရှိရင်နည်းနည်းပပနားလည်ပြီလို့ကျွန်တော်ယုံကြည်တယ်နောက်ဆုံးကျမ်းချက်တစ်ချက်ဖတ်ပြီးတော့မှကျွန်တော်ညှိကုံချုပ်ခြင်းတယ်နောက်ဆုံးကျမ်းချက်တစ်ချက်ကလည်းသခင်ယေရှုခရစ်တော်ကိုယ်တိုင်ပြောခဲ့တဲ့အိမ်ထောင်ရေးနဲ့ပတ်သက်တဲ့အကြောင်းအရာဖြစ်တယ်မဿဲခန်းကြီး19အငယ်9ကနေ12မှာငါပညာကမာယွန်ချင်းအကြောင်းမှတပါအခြားတော့အကြောင်းဖြစ်မိမိမယားနဲ့ကွာ၍အခြားတော့မိမားနဲ့ဆုံဖက်တော်သူသည်မိမိမယားကိုပြစ်မာ၏ကွာတော့မိမားနဲ့ဆုံဖက်တော်သူသည်လည်းသူ့မယားကိုပြစ်မာမည်ပြစ်မာသည်ဟုမိန့်တော်မူ၏တပည့်တော်တို့ကလည်းလင်မယားအမှုသည်ဤတို့ဖြစ်လင်ဆုံဖက်ခြင်းအမှုကိုမပြုတ်ကောင်းပါဟုလျှောက်ကြ၏ကိုတော်ကလည်းထိုစကားကိုလူတိုင်းမခံယူနိုင်အခွင့်ရတော့သူတို့သာခံယူနိုင်ကြ၏လူအချို့တို့သည်အမိဝမ်းတွင်ကပင်မိမ့်မရှာဖြစ်ကြ၏လူအချို့တို့ဒီသူတပားဆုံးမ၍မိမ့်မရှာဖြစ်ကြ၏လူအချို့တို့ဒီကောင်းကင်နိုင်ငံတို့အဖို့တို့ငါမိမိကိုယ်ကိုဆုံးမ၍မိမ့်မရှာဖြစ်ကြ၏ထိုစကားကိုခံယူနိုင်တော်သူဒီခံယူစေဟုမိန့်တော်မူ၏သခင်ယေရှုခရစ်တော်ကဟိုဘာလဲလင်မယား क्वे လို့မရဘူးဆိုတဲ့ကိစ္စကိုတုံတင်တဲ့အခါမှာတပည့်တော်တွေကမေးပြီဒါဆိုလို့ရှိရင်တဲ့ဆရာကြီးတဲ့သခင်ကြီးပေါ့နော်အိမ်ထောင်ပြုတာဒီလိုမျိုးအပြစ်ရှိနိုင်တယ်ဆိုရင်အိမ်ထောင်မပြုဘဲနဲ့နေတာပိုကောင်းမယ်ထင်တယ်တဲ့အဲ့လိုမျိုးမေးတဲ့အခါမှာသခင်ယေရှုဘလို့ပြန်ဖြေလဲဆိုတာဒီစကားကစုဂျေစုရှိတဲ့သူမှပဲခံယူလို့ရတယ်နော်တဲ့ Okay နော်ခံယူနိုင်တဲ့သူမှပဲခံယူလို့ရတယ်ဆိုတဲ့သဘောကစုဂျေစုရှိတဲ့သူမှပဲခံယူလို့ရတာဥပမာရှင်ပေါလုလိုမျိုးပေါ့နော်ဥပမာခုနားထောင်နေတဲ့အပြိုကြီးလူပြိုကြီးလိုမျိုးပေါ့နော်တင်ဟာကျွန်တော်တို့ထက်စုဂျေစုကျွန်တော်တို့မှမရှိတဲ့စုဂျေစုတင်မှရှိလို့ဘုရားသခင်ကတင်ကိုအပြိုကြီးလူပြိုကြီးအနေနဲ့ဘုရားအမှုတော်မြတ်မှာဆက်ကပ်ဖို့ခေါ်နေတာဖြစ်တယ်ခေါ်ထားတာဖြစ်တယ်ဒါကြောင့်စိတ်သက်မကြပါနဲ့အပြစ်လည်းမဟုတ်ပါဘူးဒါကိုတော်မှဂုံယူရမယ်ဒါစုကျေးဇူးရှိနေလို့လေဒါပေမဲ့ဒီနေရာမှာကျွန်တော်နားလည်ရခဲ့တဲ့စကားတချို့ပါလာတယ်အဲ့ဒါကတော့လူတချို့ကအမိဝမ်းကလေးကမိမ့်မရှာဖြစ်တယ်တဲ့ဒီမိမ့်မရှာမိမ့်မရှာ၃မျိုးပါလာတယ်နော်အမိဝမ်းကလေးကမိမ့်မရှာသူတပါးဆုံးမ၍မိမ့်မရှာကောင်းကင်နိုင်ငံအဖို့မိမိကိုယ်ကိုဆုံးမ၍မိမ့်မရှာဒီ၃မျိုးကမိမ့်မရှာဆိုတာကအချောက်ကိုပြောတာလုံးဝလုံးဝမဟုတ်ဘူးနော်ထပ်ပြောမယ်နော်
ဒီမိမရှာဆိုတဲ့စကားကမွေးလာကြတဲ့ယောက်ျားကမိမစိတ်ရှိတယ်သို့မဟုတ်မိမမွေးလာရင်အဲ့ဒီမိမယောက်ျားစိတ်ရှိတယ်အဲ့ဒီဥစ္စာကိုပြောတာမဟုတ်ဘူးမြောက်များဆိုတော့ခရိယန်တွေကဒီကျမ်းချက်ကိုအဲ့လိုထင်နေတယ်မားပါတယ်မိမရှာဆိုတဲ့စကားလုံးကဟိုယောက်ျားဖြစ်ပြီးတော့မှမိမစိတ်ဝင်နေတဲ့မိမရှာပုံစံမဟုတ်ပါဘူးနော်ဒီမှာပြောချင်တဲ့အရာတေချာနားထောင်မယ်ကျွန်တော်သုံးခွန်းလုံးကိုလိုရင်းတူရှင်းရှင်းပြမယ်ဒီမှာပြောတဲ့အမိဝမ်းကလေးကမိမရှာဆိုတာမွေးလာကလေးကအိမ်ထောင်ပြုတ်နိုင်စွမ်းမရှိတဲ့သူကိုပြောတာဥပမာဒီကလေးမွေးဖို့ရန်သူ့မှာချို့ရင်းချက်တချို့ရှိနေတယ်အိမ်ထောင်ပြုတ်ဖို့ရန်အတွက်အဆင်မပြေဘူးလိမ်မှုပိုင်းမှာသူအားနေချက်တခုခုချို့တဲ့နေတယ်မွေးလာကလေးကအဲ့လိုရှိတာအဲ့လိုရှိတဲ့သူယောက်ျားလေးရှိတယ်လို့မိန်းကလေးလည်းရှိတယ်ဒီကနေ့တိုင်အောင်အဲ့ဒီလူတွေကိုပြောတာโอเคနော်အမိဝမ်းကလေးကမိမရှာဖြစ်တယ်ဆိုတာအိမ်ထောင်ပြုတ်နိုင်စွမ်းမရှိတဲ့သူကိုပြောတာမိမရှာဆိုတာအိမ်ထောင်မပြုတ်ချင်းကိုပြောတာ okay ဒီနေရာမှာဟိုမိမရှာဆိုတဲ့စကားလုံးကတော့အပြင်မှာတော့တခြားတက်ရောက်တက်ရောက်မယ်ဒါပေမဲ့အခုဒီမတ်တဲခန်းကြီး19အငယ်9ကနေ7နှစ်မှာပြောတဲ့မိမရှာ3မျိုးကမိမရှာဆိုတဲ့ကျွန်တော်တို့နားလည်မှုနဲ့တော့နားလည်လို့မရဘူးဒီမှာပြောတဲ့မိမရှာဆိုတာအိမ်ထောင်မပြုတ်ချင်းကိုပြောတာဒါကြောင့်အမိဝမ်းကလေးကမိမရှာဖြစ်တယ်ဆိုတာအမိဝမ်းကလေးကမွေးလာကလေးကအိမ်ထောင်ပြုတ်နိုင်စွမ်းမရှိတဲ့သူကိုပြောတာနောက်ပတ်နေ့တစ်ခုကသူတပါးဆုံးမ၍မိမရှာဖြစ်တယ်ဆိုတာကအခုတရုတ်ကားတွေကနန်းတွင်ကားတွေကတရုတ်နန်းတွင်ကားတွေကကုန်းကုန်းလိုမျိုးအဖြတ်ခံထားရတာ။အိုးပွန့်ပွန့်လင်းလင်းပြောမယ်ဆိုရင်တော့ကျွန်တော်ပွန့်လင်းတာကိုခွင့်လွှတ်ပါတော့။ပွန့်ပွန့်လင်းလင်းပြောမယ်ဆိုရင်အမျိုးသားလိန်အင်ကားကိုဖြတ်ခံထားရတဲ့သူတွေကိုပြောတာ။ဒါလို့ဆိုရင်နားလည်မယ်ထင်တယ်။သခင်ယေရှုပြောတဲ့စကား။အချို့တော့သူတွေသူတပါးဆုံးမ၍မိမရှာဖြစ်တယ်ဆိုတာသူတပါးတင်းကိုလိုက်လို့သူတပါးတင်းကိုခံလိုက်ရလို့ကိုကအိမ်ထောင်ပြုတ်နိုင်စွမ်းမရှိတော့ဘူး။အဲ့လိုပြောတာ။ Okay နော်။နောက်ဆုံးတစ်ခုကကောင်းကင်နိုင်ငံတော်အဖို့မိမိကိုယ်ကိုဆုံးမ၍မိမရှာဖြစ်တယ်ဆိုတာမိမိကိုယ်ကိုဆုံးမ၍မိမရှာဖြစ်တယ်ဆိုတာကိုယ့်ကိုယ်ကိုတင်းကိုလိုက်တာလုံးဝမဟုတ်ဘူးနော်နားလည်မှုမလွဲစေချင်ဘူးအိမ်ထောင်ပြုတ်နိုင်စွမ်းရှိတယ်လုံးဝကိုယ်မှလည်းချိုးတဲ့တဲ့ဟာတစ်ခုမှမရှိဘူးအကုန်လုံးပြည့်စုံတယ်ဒါပေမဲ့အေးဝင်ကလေးအတွက်ကြောင့်အိမ်ထောင်ပြုတ်ဖို့ကိုငင်းပယ်ထားတဲ့သူတွေဥပမာရှင်ပေါလုလိုမျိုးပေါ့နော်ဒါကြောင့်သခင်ယေရှုခရစ်တော်ကဒီမိမရှာ၃မျိုးကိုပြောတဲ့အခါမှာကျွန်တော်တို့နားလေဖို့အင်တန်ရေးကြီးတယ်မြမဆံမီကျန်းဖတ်လိုက်လို့ရှင်ပူမရှင်းလင်းတယ်နော်ဘာသာပြန်ကျန်းပေါ့နော်အခုကျွန်တော်ဖတ်တာကဆရာကြီးယူလာတဲ့ဘာသာပြန်ကျန်းကျွန်တော်နောက်ထပ်မြမဆံမီဘာသာပြန်ကျန်းကိုဖတ်ပြချင်သေးတယ်ဒီ၃မျိုးကသူကဘယ်လိုဘာသာပြန်လဲဆိုတော့အမိဝမ်းတွင်ကပင်အိမ်ထောင်ပြုတ်နိုင်စွမ်းမရှိဘဲမွေးလာတော့သူများရှိကြ၏လူတို့ကြောင့်အိမ်ထောင်ပြုတ်နိုင်စွမ်းကိုစွန့်လို့ရတော့သူများလည်းရှိကြ၏ကောင်းကင်နိုင်ငံတော်အတွက်အိမ်ထောင်ပြုတ်နိုင်စွမ်းကိုကိုယ်တိုင်စွန့်လို့တော့သူများလည်းရှိကြ၏တဲ့အဲ့တော့မြမဆံမီကျန်းကဘာသာပြန်ထားတာမြမဆံမီဘာသာပြန်ကျန်းဆိုတာရှိတယ်အခုတမချန်းအကုန်လုံးတော့ဘာသာမပြန်ပြီးသေးဘူးဖတ်ကြည့်လေ့လာကြည့်လို့ရတယ်မူရင်းကနေတဲ့သူဘာသာပြန်တာနားလေလွယ်အောင်ဘာသာပြန်တာအဲ့လိုပြောလိုက်လို့ဆရာကြီးယူဒတန်ဘာသာပြန်ထားတဲ့ဟာမကောင်းဘူးလို့ပြောတာမဟုတ်ဘူးနော်အကောင်းဆုံးကတော့ဆရာကြီးယူဒတန်ဘာသာပြန်တာပေါ့ဒါပေမဲ့ဘာသာပြန်ကျန်းကိုနိုင်ရှင်မှဖတ်မယ်ဆိုရင်နားလေရတာပိုလွယ်တယ်လို့ကျွန်တော်ပြောပြချင်တာဆိုတော့အဓိကတော့ဒီကနေ့မနေ့ပြောတာကအိမ်ထောင်ပြုတ်ခြင်းနဲ့မပြုတ်ခြင်းကိစ္စကိုရှင်းပြသွားတာတော်ခုနားထောင်နေတဲ့သူတွေအိမ်ထောင်ပြုတ်ထားတဲ့သူတွေအပြစ်လားမဟုတ်ဘူးနော်ဖခင်အလိုတော်ကိုဖော်ဆောင်နေတဲ့သူတွေဖြစ်တယ်တင်လို့လေများပြားစွာမွေးဖွားကြလို့အစသဖြင့်နောက်ဆုံးမှရှင်ပေသူတို့လိုမျိုးအမှုတော်ဆောင်လုပ်ခဲ့ရင်တောင်မှအိမ်ထောင်နဲ့အတူတူအမှုတော်ဆောင်တယ်တာ၍ခွန်အားရှိစေတယ်ကျွန်တော်ကိုယ်တိုင်လည်းအိမ်ထောင်ရှိတဲ့အမှုတော်ဆောင်တယောက်ဖြစ်တယ်အဲကြောင့်ကိုလည်းဖခင်ရှိမှဂုံယူပါတယ်အိမ်ထောင်တယောက်ဖြစ်တဲ့အတွက်ကိုယ့်ရဲ့ဇနီးတွေလည်းကိုယ့်ကိုအထောက်အမအဖြစ်ပြုလို့ရတယ်ဒါပေမဲ့ကိုကအိမ်ထောင်တည်ဖြစ်ပြီးတော့မှအပြူကြီးလူပြူကြီးလို့ပြီးတော့မှအမှုတော်ဆောင်နေတဲ့သူကိုလည်းကျွန်တော်တို့လေးစားရတယ်။ဟာငါတို့လူမျိုးအိမ်ထောင်ပြုမှမှန်မယ်လို့မဆိုလို့ဘာကြောင့်လဲ။ရှင်ပေါလူလူမျိုးဘုရားသခင်ကတို့ကိုအထူးပဲစုကျေစုပေးထားကောင်းပေးထားနိုင်တယ်။အဲ့ဒီစုကျေစုကကျွန်တော်တို့မှမရှိဘူး။ဒါကြောင့်အပြူကြီးလူပြူကြီးလုံနေတဲ့စုကျေစုရှိမယ်ဆိုလို့ရှိရင်တော့ဒါဘုရားသခင်တင့်ကိုပေးထားတဲ့အရာဖြစ်တယ်အပြစ်မဟုတ်ဘူး။တင်းကဒီစုကျေစုရှိမှပဲလုံလို့ရတာမဟုတ်ရင်ရှင်ပေါလူပြောသလိုအမြန်အိမ်ထောင်ပြုလိုက်တာမှပိုကောင်းမယ်။ဘာကြောင့်လဲဆိုတော့စိတ်ထဲမှာကိလေသာစိတ်ကာမဂုဏ်ချုပ်တီးနိုင်စိတ်မရှိတဲ့အခါမှာမေထုံမတရားတဲ့မေထုံစိတ်ပဲရှိနေတဲ့အခါမှာအပြူကြီးလူပြူကြီးလှုပ်ဖို့အဆင်မပြေပါဘူးအမြန်အိမ်ထောင်ပြူမှာတင်အဲ့ဒီကိလေသာညှိညူခြင်းကနေလွတ်မြောက်မှာဖြစ်တယ်တချို့လူငယ်တွေကျွန်တော်လာမေးတယ်ဆရာကြီးကျွန်တော်တို့ကိလေသာညှိညူခြင်းကနေတအားလွတ်မြောက်ခြင်းနဲ့ဘယ်လိုလုပ်ရမလဲနံပါတ်၁ဆုတောင်းပါဆုတောင်းခြင်းကတင့်ကိုအံ့ဩဝေပြောင်းလဲမှုပေးနိုင်တယ်နံပါတ်၂ကိလေသာညှိညူစေတဲ့အမြင်တွေကြည့်နေတဲ့အရာတွေပစ္စည်းတွေရုပ်ဝတ္ထုတွေနေရာဒေသတွေအဲ့ဒီကနေအမြင်ရှောင်ပါနံပါတ်3တခုကအိမ်ထောင်ပြုတ်ပါအိမ်ထောင်ပြုတ်ခြင်းတခုကလည်းညှိညူခြင်းကနေလွတ်မြောက်နိုင်တဲ့အရာတခုဖြစ်တယ်ကိုမထိန်ချုံနိုင်ရင်လေစိတ်ကိုမထိန်ချုံနိုင်ရင်တဲ့အမြင်အိမ်ထောင်ပြုတ်ပါတဲ့ရှင်ပေါလုကပြောတာ
အပြူလူပြူလုတ်လုတ်မယ်ဆိုရင်သူ့လူမျိုးစုကျေးဇူးရှိမှရမယ်မဟုတ်ရင်လည်းလူငယ်တွေအိမ်ထောင်မပြုတ်သေးတဲ့သူတွေကိလေသာညှဉ်းညူးခြင်းကိုမထိန်ချုပ်နိုင်အမြန်အိမ်ထောင်ပြုတ်ပါတို့မဟုတ်ဟိုကို့အိမ်ထောင်ဖက်ဆုံးသွားတဲ့မုတ်ဆိုးမတွေမုတ်ဆိုးဖိုးတွေနော်ကိုရဲ့ယောက်ျားဆုံးသွားတဲ့သူတွေကို့မိန်းမဆုံးသွားတဲ့သူတွေအဲ့ဒီလူတွေလည်းသူ့လူမျိုးအိမ်ထောင်မပြုတ်ပဲနေလဲနေလို့ရတယ်တဲ့ဒါပေမဲ့ကိလေသာညှဉ်းညူးခြင်းစိတ်မထိန်ချုပ်နိုင်ဘူးဆိုအမြန်အိမ်ထောင်ပြုတ်ပါလို့ရှင်ဘောလိုကပြောသွားတယ်ဒါလို့ဆိုရှင်းမယ်ထင်တယ်နော်ဏိကုံချုပ်ရအောင်ဒီကနေ့ကျွန်တော်ပြောသွားတဲ့ခေါင်းစဉ်ကအိမ်ထောင်ပြုတ်ခြင်းနဲ့မပြုတ်ခြင်းကိစ္စအိမ်ထောင်ပြုတ်ခြင်းကမားသလားအပြစ်ရှိသလားတို့မဟုတ်အပြူကြီးလူပြူကြီးလှုပ်ခြင်းကမားသလားအပြစ်ရှိသလားဘယ်ဟာမှပုံမှန်တယ်ဆိုတဲ့ဟာကိုကျဉ်းချုံလေးရှင်းပြသွားတယ်ကျင်းစာအဖြစ်ကျွန်တော်နားလည်ရတာကဖယားသခင်တင့်ကိုအထူးစုကျေးဇူးပေးထားတယ်ဆိုရင်အပြူကြီးလူပြူကြီးလှုပ်လို့ရတယ်တကယ်လို့အထူးစုကျေးဇူးမပေးထားဘူးဆိုရင်ဖယားသခင်ကတော့တလောကလုံးကလူတွေကိုအိမ်ထောင်ပြုတ်ဖို့ကနဦးအာဒံအေဝကလေးကအလိုတော်ရှိတယ်ဆိုတဲ့အကြောင်းကိုပြောကြရင်လည်းနှိကုံချုပ်ပါတယ်သူတို့ကဆုတောင်းကြအောင်ယေရှုတော်ချီးမွမ်းတဲ့ကိုတော့ဒီကနေ့မနက်မှလည်းတန်ရှင်သောဝိညာဉ်တော်ဒီကျွန်တော်တို့ကိုအိမ်ထောင်ပြုတ်ခြင်းမပြုတ်ခြင်းနဲ့ပတ်သက်ပြီးတော့မှတမာတရားကိုနားလည်စေတယ်ဟာလေလုယာယေရှုသင်တယ်ကျွန်တော်နားထောင်နေတဲ့သူတွေတက်တာထဲမှာအိမ်ထောင်ပြုတ်ခြင်းမပြုတ်ခြင်းနဲ့ပတ်သက်ပြီးမှရှင်းရှင်းလင်းလင်းနားလည်သဘောပေါက်ပြီးတော့မှတီဆောက်စရာဖြစ်စေပါမိအကြောင်းယေရှုတော်ချီးမွမ်းတဲ့ဆုတောင်းတဲ့ခါမှာကေသင်ပန်းရှင်ယေရှုခရစ်တော်နာမအဖြစ်ဆုတောင်းပါ၏ဖခင်ယာအာမင်အရောက်ချင်းစီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေ။